ဒီနေ့ကတော့ပပ်ဂျီညူးစတေးရဲ့ဘက်အရာတော့ဒီမှာသွားလာပြအပေါ်ကနေပြီးတော့အိအောက်ကအန်မီကိုကိုပြလို့ရတယ်နော်ဒီမှာအရန်ကိုလမ်းလာပြနောက်တစ်ခုကတော့အခုဒီမှာဒီအထက်ကိုဝင်နေနေလေဒါပပ်ဂျီညူးစတေးနော်ပပ်ဂျီမဟုတ်ဘူးဗျโอเคဒါဆိုလို့ရှိရင်တော့နေလမ်းကိုသွားလိုက်ရအောင်ဗျပထမဆုံးနေလမ်းကတော့အခုဒီမှာဒီအိသူကဘယ်လိုမျိုးလဲဆိုတော့ကျွန်တော်ပြင်ပြမယ်နော်အရင်ဆုံးဒီအိရှ
chan shi de ma la a di be be chan ko twa lai bya pe lo shin di apaw the ko win lai di apaw the yaw pe so lo shin di a shi le ma le tu ga di tha po the myo le shi de a di niya le okay di de win twa pi so lo shin no di ma an lo le ko phwin mi lai da le ko phwin lai pi so yin ta kha de le ja yin no ko e the win ko ya me ta kha de le ja yin no aku chin no kai na di a pe fo ti ya me bya ta kha de ja lo shin no pa ta le ba le ko shi ma bo chin no pyo chin na ga di niya ma le e the win shi de no da ja me so lo le lagi bo ma hobu la tacho ri le totaw mya ti cha ma thin ma de chano ka ma ti de lu ri ko pyan mi lo tin mi da ba da so lo shin yin no na tani ko twa le ya aw na tani ka ro aku di ma di bo ta ni na le da ga pubg news tai no okay pubg news tai ka di bo bo lo tat ma le bo pubg ma so yin no ta myo ma hobu la news tai ma di bo bo lo tat ma le so da aku chano pyan me di bo ni ko ni lai bi so yin le bdu ma ko ma twa ya ro bu mye bo ka ni pyan ma so yin no aku di ma di na le ma no ဘယ်လိုမျိုးတက်မလဲဆိုတာဒီဘေးရဒီအိမ်ပေါ်အရင်တက်လိုက်ဗျာဒီအိမ်ရဲ့အပေါ်တရောက်ပြီဆိုလို့ရှိရင်အခုကျွန်တော်ပြမယ်ဒီမှာဒီရောက်ပြီဆိုရင်ဒီမှာဒီပေါ်ကိုတက်လိုက်ဒီဆက်ပေါ်လေဆက်ပေါ်တက်ပြီးသွားပြီဆိုလို့ရှိရင်သူ့ရဲ့ဒီဘေဘက်ချမ်းဒီအိမ်ရဲ့ဒီအမိုးပေါ်လေးကိုပြေးပြီးတော့ခုံတက်လိုက်ပြီးသွားပြီဆိုလို့ရှိရင်ဒီကနေပြီးတော့ကိုအရှင်လေးယူပြီးတော့ကိုပြေးအောင်ပါပဲဘာမှမခက်ပါဘူးဗျာအဓိကတော့အထာပဲလို့လားမဟုတ်ဘူးလားဒီကနေပြီးတော့ကိုအရှင်လေးယူပြီးတော့ကိုဒီမှာခုံတဲ့ခလုတ်ကိုနှိမ့်နေဗျာသူ့ဟာသူ့တွေ့ပြီးတော့ဒီပေါ်ရောက်တော့မယ်ဒီရောက်ပြီဆိုရင်တော့ကိုဒီမှာအိတ်ချပြီးတော့လာတဲ့မြတ်အန်နမီကိုလည်းကိုအင်းစလေးကိုပြေးလို့ရတယ်။တုံးတော့အန်နမီကလည်းကိုဒီမှာရှိမယ်ဆိုတာကိုတော့အတိမမထင်ဘူး။ဘာဖြစ်လို့လဲဆိုတော့ဒီနေရာကမြင့်တယ်လေ။ဒီလိုအမြင့်တွေက PUBG ညူးစိတ်မှာတက်ရတာမလွယ်ဘူးလေ။တချို့အန်နမီကလည်းကြောင်သွားမှသိကြတယ်။နောက်ပြီးတော့ဒီကနေပြီးတော့ကိုအရှိလေးကိုဒီအပေါ်လေးကိုပြေးပြီးတော့ခုံလို့ရတယ်။ဒီနေရာကျတော့နဲ့နေတော့မမိုက်ဘူးနော်။အခုနဲ့နေရာမိုက်တယ်။ဒါဆိုလို့ရှိရင်တော့နောက်တနေ့သွားလိုက်ရအောင်။နောက်တနေ့ကတော့အခုဒီမှာဒါလေးတွေရှိတဲ့နေရာဒါကတော့သုံးဖို့ရှိတယ်နော်။ဒီမှာတခုအခုကျွန်တော်တို့မှတခုကတော့ဒီမှာဒီနားတခုနော်မြေပေါ်ကနေကျွန်တော်ပြမှာဗျာမြေပေါ်ကနေပြမှာဆိုရင်တော့သူအခုဒီမှာဒီနားလေးမှာနော်ကျွန်တော်မြေပေါ်နဲ့ကျွန်တော်တခြားပြတယ်နောက်ပြီးတော့သုံးခုမှလည်းဘယ်တစ်ခုမှကျွန်တော်လုပ်လဲဆိုတာကအစားကျွန်တော်တခြားလေးကျွန်တော်ပြတယ်နော်ပြီးသွားပြီဆိုရင်အခုကျွန်တော်လာတဲ့ဒီဘက်ခြံလို့လာလိုက်ဗျာโอเคဒီရောက်ပြီဆိုရင်တော့ကျွန်တော်အခုဒီမှာဝင်မင်းနေရာကဒီအလယ်မလားဒီတောင်းနေပြီးတော့ကိုဝင်လို့မရဘူးဗျာဒါပေမဲ့တခုတော့ရှိတယ်ဒီမှာလေဘာမှလုပ်စရာမလိုဘူးနော်သူ့ဘာသူသုံးပြီးတော့ဝင်အောင်ပါပဲကိုနေမယ်ဆိုရင်တော့တထောင်းလေးကိုနေပြလက်လက်အပြင်ထွက်ပြီဆိုရင်တော့ခန္ဓာကိုယ်လေးကိုနည်းနည်းလေးကိုရွှေ့ပေးလိုက်ဒါဆိုလို့ရှိရင်တော့ဘက်အန်နီမန့်လည်းကိုဒီမှာရှိမယ်ဆိုတာကိုမသိပါဘူးဗျာဇုံနေပါလေဒီနားမှာကျင်းခတ်ပြီဆိုရင်တော့ဒီအထက်မှာကိုပုံးလို့ပါလို့ကိုရတာပေါ့ပြစ်မယ်ဆိုရင်တော့ဒီမှာဒီအတိုင်းလေးပေါ့တနတ်ထိတ်ကိုအပြင်ထွက်ပြီးတော့ကိုပြစ်လို့ရတယ်ဗျာနောက်ပြီးတော့ဒီနေရာမှာလေကိုအိတ်ပြီးတော့လည်းကိုနေလို့ရတယ်အိတ်မယ်ဆိုရင်လည်းကိုတထောင်းလေးဘက်ကိုအိတ်နော်တက်တက်မအိတ်နဲ့ဗျာအခုကျွန်တော်ပြမယ်ဒီမှာကိုအိတ်မယ်ဆိုလို့ရှိရင်ဒီမှာတထောင်းလေးကိုအိတ်နေပေါ့ကိုရချီတော့အပြစ်ထွက်ပြီဆိုရင်လည်းအခုနောက်တိုင်းလေးပဲလေခန္ဓာကိုယ်လေးနည်းနည်းလေးကိုရွှေ့ပေးလိုက်โอเคအဆင်ပြေပြီနော်အရင်ကိုလန့်နေပြဒါဆိုလို့ရှိရင်နောက်တနည်းသွားလိုက်ရအောင်နောက်တနည်းကတော့ဖောက်ပြီးတော့ပြည့်တဲ့နေလိုက်လေโอเคသူကပဲအိမ်လဲဆိုတော့အခုကျွန်တော်ပြမယ်နော်ဒီမှာကျွန်တော်ရှိမှမြင်တွေ့ရတဲ့ဒီအိမ်လေးတခြားအိမ်တော့မရဘူးဗျဒီအိမ်ရှိတဲ့နေရာကမြေပေါ်ကနေပြမယ်ဆိုရင်သူကအခုဒီမှာကျွန်တော်ကတခြားလေးကျွန်တော်ပြမယ်နော်မြေပေါ်ကနေပြမယ်ဆိုရင်တော့သူကအခုဒီမှာဒီနားလေးမှာဒါကတော့အေရွန်ကလေးပါโอเคပြီးသွားပြီဆိုရင်ကျွန်တော်ဘယ်လိုမျိုးဝင်ရမလဲဆိုတော့အခုကျွန်တော်ပြမယ်ဒီအပေါ်အရင်တက်လိုက်ဗျာဒီမှာလေဒီအပေါ်အရင်တက်လိုက်ပြီးလို့ရှိရင်တဆင့်ချင်းစီကိုတက်သွားလိုက်အပေါ်ဆုံးလေโอเคဒီရောက်ပြီဆိုရင်တော့ဒီအပေါ်လေးကိုပြန်ခုံလိုက်ဒီရောက်ပြီဆိုရင်ဒီအိမ်ရဲ့ဒီအမိုးပေါ်လေးကိုပြေးပြီးတော့ခုံတက်လိုက်ဒီမှာနော်โอเคဒါဆိုလို့ရှိရင်တော့အဆင်ပြေပြီဒီကနေလာတဲ့မြန်အန်နမီကိုလည်းကိုအစ်စ်လေးကိုပြေးလို့ရတယ်တကယ်လို့အန်နမီကဒီအိမ်ရဲ့အောက်ထပ်မှာဆိုလို့ရှိရင်လည်းအခုကျွန်တော်ပြမယ်ဒီမှာအိတ်ချလိုက်အရှက်ပြီးတော့ပြီဆိုရင်သက်ကုတ်လေးကိုချိန်လိုက်ဗျာဒါဆိုလို့ရှိရင်တော့ဒီအောက်ဘက်ခြေလေးအကုန်လုံးကိုမြင်ရပြီကိုကျွန်တော်ဒီအန်မီရှိတဲ့ဘက်ကိုကျွန်တော်ကိုရှင်းလိုက်မယ်နော်ကိုကြဲတဲ့ဘက်ခြေလေးကိုလှည့်လို့ရတယ်ဗျာအန်မီကကိုနဲ့မတည့်ဘူးဆိုရင်ဗျာတဲ့အောင်လည်းကိုချိန်လို့ရတယ်နော်အခုဒီမှာအန်မီကကျွန်တော်လည်းမတည့်ဘူးမလားအမောက်လေးနည်းနည်းလေးကျွန်တော်ဆုပ်ပေးလိုက်တယ်ပြီးလို့ရှိရင်တော့ကိုပြစ်လိုက်ပေါ့ဒီမှာအောက်မှာနားတယောက်အဆင်ပြေတယ်နော်သူလည်းတမ်းပြီးတော့သူနော့တယ်ဗျာအရန်ကိုလန်းတယ်ဒီပေါ်မှာကိုတဝကပုံလို့ပါလို့ကိုရတယ်ဗျာဇုံနေပါလေဒီနားမှာကျင်းခတ်ပြီဆိုရင်တော့ဒီအောက်ထက်ကလာတဲ့မြတ်အန်နမီကိုကိုတက်ပြီးတော့ကိုချစ်ကင်းယူလို့ရတာပေါ့
သုံးနေကြည့်ပြီးတော့လည်းအားလုံးကိုကျွန်တော်ဒီကနေ့ပဲကြိုးစက်ပါတယ်ကျန်တဲ့တဲ့ရင်တော့ like share နဲ့ကူညီပေးကြပါဦးနော် subscribe လည်းနှိပ်ပေးကြပါဦးဒါဆိုလို့ရှိရင်တော့နောက်ဗီဒီယိုမှာပြန်လည်းတွေ့ကြတာပေါ့နောက်ထပ်ဒီ PUBG New Star ရဲ့ error လာလို့ရှိရင်လည်းကျွန်တော်အမြဲတမ်းကျွန်တော်သင်ရင်ပဲနော် okay ဒါဆိုလို့ရှိရင်တော့ see you ပေါ့ဒီမှာတွေ့လာပြကြိုက်တဲ့ပတ်ချောင်းကိုကြည့်လို့ရတယ်နော်တော်တော်လေးကိုမိုက်တယ်ဗျ PUBG ရဲ့ error တွေကိုလည်းကျွန်တော်သင်ရင်ပဲနော်ဒါပေမဲ့ဒီ PUBG ရဲ့ error မှာကြတော့စိတ်ကန်းချက်လေးတွေနည်းနည်းတိုးလာတာပေါ့ဒီ PUBG ဗီဒီယိုလုပ်တဲ့အခါမှာလည်းကျွန်တော်တခါလေးကျွန်တော်ရှင်းပြပေးမယ်နော် okay ဒါဆိုလို့ရှိရင်တော့ see you ဗျ